Hello ဒီစင်ကပုံမှန်ဆိုရင်ဒီ TV မှာလွှင့်တဲ့ vlog တွေကလွယ်လို့ပေါ့နော်တခြားသော vlog တွေလောက်တာနည်းတယ်ဘာလို့လဲဆိုတော့ဒီစင်ကဟိုအချိန်ကြီးအများကြီးမရတာရယ်အဲ့ဒါအပြင်ပေါ့နော်ဟိုဒီ TV မှာပဲဒီစင်ရဲ့ activities တွေကိုပို့ပြီးတော့များစေချင်တာရဲ့အတွက်ကြောင့်ပေါ့နော်ပုံမှန်တခြားသောပုံစံမျိုးနဲ့ vlog တွေမလုပ်ဖြစ်ဘူးဒါပေမဲ့ဒီနေ့ဒီစင်အရန်ပျော်တဲ့အတွက်ကြောင့်မို့ဒီစင်ရဲ့personal vlog လေးတစ်ခုပေါ့နော်ဒီတင်ပြချင်ပါတယ်ပထမဆုံးအနေနဲ့သင်းတာဒါတော့ကြားလိုက်တာဒီဟာကသင်း VO ရနေပေါ့နော်လက်ဆောင်ရတဲ့ stabilizer လေးဖြစ်ပါတယ်ဆိုတော့သင်းလို့ချင်းနေကြပြီအရင်တော့သင်း stabilizer ရှိဖူးတယ်ပေါ့နော်ဒါပေမဲ့သူကအဲ့လို9000 6000နဲ့ဆိုတော့လေရိုက်ကူရတာမတူဘူးပေါ့နော်ပြီးတော့သူများရဲ့ဟို DJI stabilizer ကိုသင်းငှားသုံးဘူးတယ်အဲ့တုန်းကလေလိုချင်လိုက်တာပေါ့နော်မတူအရသာမတူဥပမာ makeup လို့ပေါ့ဥပမာဒီလိုမျိုး SD louder makeup နဲ့အခြားသော makeup ပေါ့နော်ဒီ Maybelline ပဲဖြစ်ဖြစ် Revlon ပဲဖြစ်ဖြစ်ရှင်းပြီးလိမ့်ကြည့်လုံးဝမတူဆိုတော့အဲ့လို makeup လို့ဒီ stabilizer အဲ့အတိုင်းပဲဟိုပုံမှန်ဟို9000 6000နဲ့ stabilizer နဲ့ဒီ stabilizer ဘာနဲ့မှမတူသလိုဈေးကလည်းမတူအဲ့ဒါစင်လို့ရှိနေတာကြာပြီပြီးတော့ तू ကဟိုလက်နဲ့ရိုက်လို့မရတဲ့ selfie stick နဲ့ရိုက်လို့မရတဲ့ shot တွေတော့မရဘူး तू နဲ့ရိုက်လို့ရတဲ့အတွက်ကြောင့်မို့ဒီစင် unboxing လုပ်မှာဖြစ်ပါတယ် unboxing လုပ်ပြီးရင်လည်းပေါ့နော်ဒါကိုသုံးပြီးတော့ဒီစင်ကအပြည့်ထွက်ပြီးတော့ဟို vlog ရိုက်ဖို့စဉ်းစားထားပါတယ်ဆိုတော့အဲ့ shot တွေကိုလည်းဝင်ပြပြသွားပါမယ်ဆိုတော့ဒီစင်ဖွင့်ပြမယ်နော်我不要不能我不要不这几个鸡包这些我这里的Look at this Ta-da! Create magnetic movement move wowတော့နှလွာရှိတယ်ဒီစလည်းခုမှမြင်ဘူးလားဒါကတော့သူ့ရဲ့အောက်ကဒါကအိတ်ရယ်ပြီးတော့ဒီရဲ့ magnet ပေါ့နော်ဒီနေ့တော့မကတ်ဘူးဘာလို့ဆိုတော့ကတ်ပြီးလို့ရှိရင်12နာရီစောင့်ရတဲ့အတွက်ကြောင့်ဒီမကတ်ဘူးပေါ့နော် magnet ကနောက်နေ့မှကတ်မယ်တာဒါတော့စားရတဲ့ပုံလေးရိုက်လိုက်ဦးမယ်ဒီကြောက်ပါဆိုတော့ဒါကသူ့ရဲ့ဟိုထောက်တဲ့ဟို tripod ပေါ့နော်ပြီးတော့ဒါကအာသွင်းကြိုးရယ်stabilizer ဖြစ်ပါတယ်အိုးချစ်စရာလေးကြည့်ပါဦးချစ်စရာလေးပဲmy gosh ဒီမှာအာသွင်းတဲ့ပေါက်လေးဘောချလိုက်တာချစ်စရာလေးဆိုတော့ဒါက tripod ပေါ့နော်ဟိုဒီစင်တို့ indoor ရိုက်တာပဲဖြစ်ဖြစ်ဟိုတို့မဟုတ်ဒီလက်ကင်ကိုရှေ့ချင်တာပဲဖြစ်ဖြစ်ပေါ့နော်ဒါလေးထည့်လို့ရတယ်သဘောကျလိုက်တာဒါမျိုးတစ်ခါမှမသုံးဘူးဒါမျိုးတစ်ခါမှမသုံးဘူးသုံးချင်တာကြာပြီပေါ့နော်ဒါပေမဲ့ဈေးရန်ကြီးအတွက်ကျွန်တော်စင်မဝယ်နိုင်ဘူးဒါပေမဲ့ခုတော့လက်ဆောင်ရပါပြီပြလိုက်တာနောက်ပါရှိသေးတယ်ဒီဟာလေးက magnet ပေါ့နော်ဆိုတော့ဒီ magnet နဲ့ဒီ magnet ကပါကွာလဲဆိုတော့ဟောဒီ magnet လေးကလေဖုန်းနဲ့ကတ်ထားတဲ့ဒီဟို light ring လေးပေါ့နော်သူ့မှာတော့ဒီလိုအကာမရှိဘူးဒါပေမဲ့ဟိုအကာနဲ့မှစိတ်ချတဲ့သူဆိုရင်အတွက်လာလေးရှိပါတယ်ဟာကြည့်ပါဦးမိုက်လိုက်တာဟိုတိုက်လိုက်တာမလေးတော့ကြားလိုက်တာဆိုတော့ဒီစင်ဒီနေ့ဒါလေးကိုသုံးပြီးတော့ပြင်ထွက်ပြီးတော့သင်ရိုက်ပါမယ်ဆိုတော့ဘောကြလိုက်တာအဲ့ဆိုဒီစင်နဲ့တူဇင်းမဲ့မျိုးဟောင်းကိုလိုက်ကြည့်ဖို့တစ်ဖိတ်ခေါ်ပါတယ်
Wow အားလုံးပဲမင်္ဂလာပါသစင် vlog စီစဉ်လေးဖြစ်လေဆိုလိုက်ပါတယ်ဒီဘက်တော့သစင်ရောက်နေတဲ့နေရာကဇင်းမဲ့မြို့ဟောင်းကငွေဖျားဖြစ်ပါတယ်ဆိုတော့ဒီဇင်းမဲ့မြို့ဟောင်းကငွေဖျားကအရန်ကိုတက်ပယ်ရဲ့အတွက်ကြောင့်မို့နိုင်ငံသားဧည့်သည်တွေကြားပေါ့နော်ထင်ရှားပြီးတော့သစင်လဲပထမဆုံးအနေနဲ့ဒီငွေတွေနဲ့ထုပြီးတော့တိဆောက်ထားတဲ့ပေါ့နော်ငွေဖျားကဘလို့ရှိတယ်ဆိုတော့သစင်သိချင်တဲ့အတွက်လာကြည့်ရဖြစ်ပါတယ်သစင်နဲ့တူလိုက်စီဖို့တဖိတ်ခေါ်ပါတယ်ဒီစင်ကဒီငွေဖျားကိုပေါ့နော်လိုက်ပြီးတော့ပတ်ကြည့်ရခါမှာဆိုရင်အရန်ကိုအနုစိတ်တက်လက်ရာနဲ့ငွေပဒိန်ကိုတွေ့ရပါတယ်ဆိုတော့ဒီစင်ကအမျိုးသမီးဖြစ်တဲ့အတွက်ကြောင့်မို့ဒီကျောင်းတော်ရဲ့အတွင်းထဲဝင်လို့မရဘူးပေါ့နော်ဒါပေမဲ့အမျိုးသားတွေတော့ဝင်ခွင့်ရှိတယ်ဒီစင်တော့ဝင်လို့မရတဲ့အတွက်ကြောင့်မို့ဒီနေ့တော့မဝင်တော့ပါဘူးဆိုတော့ဒီပပတ်လေးကိုပဲလိုက်ကြည့်လိုက်ပါတယ်